မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တော့ဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမယ်တိတ်မအောင်ပါဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့နိုင်ငံတော်ကထောက်ပံ့တဲ့တမန်ငွေတိုင်းမရပါကတိုင်ကြားနိုင်သည့်ဌာနများရဲ့ဖုန်းနံပါတ်များထုတ်ပြန်နေဆိုတဲ့သတင်း နိုင်ငံရေးပါတီများစီယုံမှုအာမကောင်းလို့သာရွေးကောက်ပွဲရှုံးနေရခြင်းဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌပြောတယ်ဆိုတဲ့သတင်း။အင်းစင်ရွာမှာပရီယတီစတင်တိုက်ရှိတန်ကအချိုးသွေးကြီးလူရမ်းမှုများပြုတ်လုပ်တယ်ဆိုတဲ့သတင်း။ထရန့်အာနာလွှဲပြောင်းမှုကြံကြာရင်လူများစွာသေဆုံးနိုင်မယ်လို့ဘိုင်ဒန်ပြောတယ်ဆိုတဲ့သတင်း။အင်နိုဗီယိုစေဝါကကိုဗစ်-19 ကာကွယ်ဆေးအလယ်အလတ်ဆင့်လေ့
ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတော်မှာပုံမှန်ဝင်ငွေမရှိသောအခြေခံလူဒန်းစားများအတွက်ထောက်ပံ့သည့်တမန်ငွေကြေးထောက်ပံ့မှုမရရှိပါကတိုင်ကြားနိုင်သည့်ဖုန်းနံပါတ်များကိုပြည်တော်စုဆိုရအဖွဲ့ရုံးကထုတ်ပြန်ကြေညာလိုက်ပါတယ်။လူစုလူဝေးဖြင့်အငင်းပွားမှုများဖြစ်ပေါ်ခဲ့တဲ့နိုင်ငံတော်မှာပေးသောထောက်ပံ့ခြင်းနဲ့ဆက်လင်းပြီးနေပြည်တော်ပါဝင်တိုင်းနယ်ပြည်နယ်များမှာမြို့နယ်စဉ်တိုင်ကြားမှုဖြစ်ရှင်ရေးဌာနများကိုနိုဝင်ဘာလ16ရက်နေ့ကစတင်ဖွင့်လှစ်ရန်ညွှန်ကြားခဲ့ပါတယ်။ထို့သောတိုင်ကြားမှုဖြစ်ရှင်ရေးဌာနများဖွင့်လှစ်ပြီးသည့်နောက်မှာပြည်တော်စုဆိုရအဖွဲ့ရုံးကယနေ့နိုဝင်ဘာလ18ရက်နေ့မှာသက်ဆိုင်ရာမြို့နယ်အစဉ်တိုင်ကြားမှုဖြစ်ရှင်ရေးဌာနများရဲ့ဖုန်းနံပါတ်များကို၎င်းရဲ့လူမှုကွန်ရက်စာမျက်နှာမှတစင်ထုတ်ပြန်လိုက်တာပါ။နိုင်ငံတော်မှာပုံမှန်ဝင်ငွေမရှိသောအခြေခံလူဒန်းစားများကိုငွေကြေးထောက်ပံ့ရမှာအမှန်တကယ်ရတင်ရထိုက်သည့်အိမ်တော်စုများအနေနဲ့တက်မှတ်ထောက်ပံ့ငွေတိုင်းမရရှိပါကဖြစ်ရှင်ဆောင်ရွက်ပေးနိုင်ရေးအတွက်တိုင်ကြားမှုဖြစ်ရှင်ရေးဌာနများကိုဖွင့်လှစ်ထားခြင်းဖြစ်တယ်လို့ဆိုပါတယ်။ COVID ရောဂါဖြစ်ပွားနေတဲ့ကာလအတွင်းပုံမှန်ဝင်ငွေမရှိတဲ့အခြေခံလူဒန်းစားတွေအတွက်နိုင်ငံတော်မှာယခုနှစ်ဧပြီလမှစတင်ကယခုနိုဝင်ဘာလအတွင်းစတော့ဒ်ကြေမြောက်ဖြစ်ထောက်ပံ့ငွေများပေးရလျက်ရှိတာလည်းဖြစ်ပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့အမှန်တကယ်ထက်မြက်တဲ့ဝင်ကြီးတွေကိုရွေးပြီးဆွမ်းဆောင်ရည်ပြေးဝတဲ့အစိုးရဖွဲ့ဖွဲ့စည်းမိဟုဒေါက်တာဇော်မြင့်မောင်ပြောတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်9နှစ်တာတက်တန်အတွက်အစိုးရဖွဲ့ဖွဲ့စည်းရမှာလက်ရှိဝင်ကြီးများမြေများပါမီကိုမပြောနိုင်သေးကြောင်းနဲ့ဆွမ်းဆောင်ရည်ရှိတဲ့အစိုးရဖွဲ့ဖြစ်အောင်စူးစမ်းသွားမယ်လို့ NLD ပါတီဒုက္ခရဒေါက်တာဇော်မြင့်မောင်ရဲ့ပြောပြချက်အရသိရပါတယ်။ယနေ့နိုဝင်ဘာလ18ရက်နေ့နံနက်ပိုင်းအချိန်ကမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ဒုက္ခတာနှင့်ဒေါက်တာဇော်မြင့်မောင်က Zoom application ဖြင့်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါဒီတစ်ခါတော့ပြည်သူ့တန်နဲ့တကယ်ဆွမ်းဆောင်ရည်ထက်မြက်တဲ့ဝင်ကြီးတွေကိုရွေးဖို့ကယာကိုင်းတော့အတော်များများတေချာတလောက်ရှိပါတယ်ဘလောက်ပြန်ပါမလဲဆိုတာတော့တေချာမပြောနိုင်သေးပါဘူးလို့ဒေါက်တာဇော်မြင့်မောင်ကပြောပါတယ်ဒါအပြင်ပြီးခဲ့တဲ့တက်တန်အတွင်းအစိုးရအဖွဲ့ဖွဲ့စည်းရမှာပြည်သူများထံမှအားမရကြသည့်အတန်များကြားသိရပြီးလာမယ့်တက်တန်အတွက်အစိုးရဖွဲ့ဖွဲ့စည်းရမှာဆွမ်းဆောင်ရည်ရှိတဲ့အစိုးရဖွဲ့ဖြစ်အောင်တက်နိုင်တဲ့များကြိုးစားသွားမယ်လို့ပြောဆိုခဲ့ပါတယ်။ထို့နောက် NLD ပါတီအနေနဲ့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာတနိုင်ငံလုံးတိုင်းတာအနေနဲ့900-900ကျော်ရရှိခဲ့ပြီးပါတီတစ်ခုတည်းအစိုးရဖွဲ့ဖွင့်နိုင်တဲ့တက်မှတ်ချက်တက်ကျော်လွန်ကနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်။တတိယသတင်းတစ်ပုဒ်အနေနဲ့နိုင်ငံရေးပါတီများစီယုံမှုအမကောင်းလို့သာရွေးကောက်ပွဲရှုံးနိမ့်ရခြင်းဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌပြောတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံရေးပါတီတွေအနေနဲ့စီယုံမှုအားမကောင်းလို့သာရွေးကောက်ပွဲရှုံးနိမ့်ရခြင်းဖြစ်တယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းကပြောကြားလိုက်ပါတယ်။တချို့ပါတီတွေကတော့ COVID-19 ဖြစ်ပွားနေတဲ့ကာလဖြစ်လို့မဲဆွယ်စီယုံရေးဆင်ရမှာအခက်အခဲတွေရှိနေလို့19ပါတီပဲနိုင်ပါတယ်လို့ဖြေကြားပါတယ်။ကျွန်တော်ကတော့အဲ့ဒါကြောင့်မထင်ပါဘူး။ဘာကြောင့်လဲဆိုရင်2015တုန်းကကက်ယောဂါဘေးမရှိပါဘူး။လွတ်လွတ်လပ်လပ်နဲ့မဲပေးနိုင်တဲ့အခြေအနေပါ။အဲ့ဒီတုန်းက62ပါတီဝင်ပြိုင်နေ22ပါတီအနိုင်ရပါတယ်။69ပါတီက90လောက်အရေးမခံရပါဘူး။အခုလဲ68ပါတီ2015တုန်းကလဲ69ပါတီဒါကကိုဗစ်ရောဂါကြောင့်ဖြစ်ပွားတဲ့ပြဿနာမဟုတ်ပါဘူးနိုင်ငံရေးပါတီတွေရဲ့စီယုံမှုအားကမကောင်းလို့သာဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ဦးလာသိန်းကပြောပါတယ်လက်ရှိမှာတချို့နိုင်ငံရေးပါတီတွေကပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုအယုံကြည်မရှိဘူးလို့ပြောဆိုတာတွေရှိနေပြီးပြည်တော်စုရွေးကောက်ပွဲကော်မရှင်အနေနဲ့ကတော့လွတ်လပ်စွာဝေဖန်ပြောကြားခွင့်ရှိတဲ့အတွက်ဒီဟာကိုလက်ခံကြောင်းမှန်ခြင်းမမှန်ခြင်းကတော့ပြည်သူကအဆုံးဖြတ်ဖြစ်သွားမှာဖြစ်တယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်2020ရွေးကောက်ပွဲမှာနိုင်ငံရေးပါတီ89ပါတီဝင်ရောက်ရှင်ပြိုင်ခဲ့ပြီးအနိုင်ရတဲ့ပါတီက19ပါတီရှိက90လောင်းရွေးချယ်ခွင့်မရတဲ့ပါတီက68ပါတီရှိခဲ့တာလည်းဖြစ်ပါတယ်။အင်းစိန်ရောမပရီယတီစာတင်တိုက်ရှိတန်ကာချိုသွေးကြီးလှူဒန်းမှုများပြုလုပ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အင်းစိန်မြို့နယ်ရှိရောမပရီယတီစာတင်တိုက်မှာကိုဗစ်ရောဂါဖြစ်ပွားခဲ့တဲ့တန်ကာတော်အချို့မှသွေးကြီးလှူဒန်းမှုကိုယနေ့မှစတင်ကပြုလုပ်လျက်ရှိတယ်လို့စာတင်တိုက်ရဲ့သတင်းထုတ်ပြန်ချက်တွေကသိရပါတယ်။အင်းစိန်မြို့နယ်ရှိရောမပရီယတီစာတင်တိုင်းမှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တဲ့တန်ခါများနဲ့တန်ခါပါ96ပါသွေးအကြည်လှူဒန်းနိုင်ရန်စစ်ဆေးမှုများပြုလုပ်ခဲ့ကြတာပါ
တပားတပားရဲ့သွေးရည်ကြီးကကိုဗစ်လူနာ3ယောက်ရဲ့အသက်ကိုကယ်တင်နိုင်တယ်ကန်ဆိုးလို့ယောဂါတွေ့တယ်ကန်ကောင်းတော့သွေးရည်ကြီးလူကွင်းရတယ်လို့စာချနိုင်ကဆရာတော်အရှင်ကန္နတာရာလင်္ကာယကမိန့်ကြားထားပါတယ်ဆက်လက်ပြီးယောမပရီယတီစာတင်တိုင်းမှာသွေးစည်ရန်ကြံနေသောတန်ဃာတော်များအားသွေးရည်ကြီးလူရန်နိုင်ရန်အတွက်ဒုတိယအကြိမ်မြောက်သွေးစည်မှုများကိုယနေ့နေ့နောက်ပိုင်းကပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်အင်းစိန်ယောမပရီယတီစာတင်တိုင်းမှာတန်ဃာများသွေးရည်ကြီးလူရန်နိုင်ရန်အမတ်တက်မတော်ဆေးရုံကြီးကတင်တထောင်မှာသွေးစစ်ခြင်းများပြုလုပ်ပေးသလိုဂုံပြုမှတ်တမ်းလွှာများပြန်လည်ပေးရခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးထရန်အာနာလွှဲပြောင်းမှုကြံ့ကြာရင်လူများစွာတည်ဆုံးနိုင်မယ်လို့ဘိုင်ဒန်ပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်သမ္မတအုပ်ချုပ်ရေးအဖွဲ့ကိုဒေါ်နယ်ထရန့်ဘက်ကအာနာလွှဲပြောင်းမှုဆက်လက်ကြံ့ကြာနေမယ်ဆိုရင်လူများစွာတည်ဆုံးနိုင်မယ်လို့ဂျိုးဘိုင်ဒန်ကသတိပေးလိုက်ပါတယ်။ဒီလာဝဲမြို့တင်းစာရှင်းလင်းပွဲမှာရွေးကောက်ခံသမ္မတဘိုင်ဒန်ကကိုရိုနာဗိုင်းရပ်စ်ဖြစ်ပွားမှုကိုကင်တွယ်ဖို့ပူးပေါင်းဆောင်ရွက်မှုမဖြစ်မနေလိုအပ်တယ်လို့ပြောပါတယ်။နှစ်ပတ်စလုံးကတောင်းဆိုမှုတွေရှိနေပေမဲ့ရွေးကောက်ပွဲရှုံးနေတဲ့အကြောင်းတမရထရန့်ညှင်းဆိုနေမှုဟာလောကတောင်းဝန်ကင်းမဲ့တဲ့ပြုမှုဖြစ်တယ်လို့ဘိုင်ဒန်ကဆိုပါတယ်။တမရဖြစ်ဖို့အတွက် Electoral College မှာ290ရရှိမှာဖြစ်ပေမဲ့ဘိုင်ဒန်က306ပဲရရှိခဲ့ပြီးရွေးကောက်ပွဲနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့တင်းလာနေတီထရန့်ဟာရွေးကောက်ပွဲနိုင်ကြောင်းတစ်ဖက်သက်ပြောကြားခဲ့ပြီးထရန့်ရွေးကောက်ပွဲအောင်နိုင်ရေးအဖွဲ့ကနိုဝင်ဘာလ3ရက်နေ့ရွေးကောက်ပွဲမဲတွေပြန်လည်ရေတွက်ဖို့အတွက်တရားရေးရရင်ဆိုင်ဖို့ပြင်ဆင်နေပါတယ်။အမေရိကန်ထွေထွေအုပ်ချုပ်ရေးဘွယ် GSA ခေါ်အစိုးရအဖွဲ့ကလာမယ့်သမ္မတတဲ့အတွက်အာဏာလွှဲပြောင်းမဲ့အစီအစဉ်တွေကိုစတင်ဆောင်ရွက်နေပေမဲ့ဘိုင်ဒန်နဲ့ကမလာဟဲရစ်တို့ကိုရွေးကောက်ပွဲအနိုင်ရရှိသူတွေဖြစ်မသတ်မှတ်ထားသေးတာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ Inovio စေဝါက COVID-19 ကာကွယ်ဆေးအလဲအလတ်အဆင့်လေ့လာရန် FDA ထံမှထောက်ခံမှုရရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။Inovio စေဝါကအမေရိကန်ရဲ့ COVID-19 ကာကွယ်ဆေးအတွက်အလဲအလတ်အဆင့်လေ့လာမှုကိုစတင်ရန် FDA ထံမှထောက်ခံမှုကိုလက်ခံရရှိတာဖြစ်ပါတယ်။ကာကွယ်ဆေးအတွက် INO 4800ကိုအမေရိကန်ကာကွယ်ရေးဌာနကငွေကြေးထောက်ပံ့လိမ့်မယ်လို့ကုမ္ပဏီကဆိုပါတယ်။စက်တင်ဘာလမှာအမေရိကန်အစားစားနဲ့ဆေးဝါးကုတ်ကဲရေးဌာနကမျိုးရိုးဗီဇဆဲများတို့ပရိစီဝါဆိုင်ရာပစ္စည်းများကိုထည့်သွင်းရန်ဖြန့်ဝေသည့်ပစ္စည်းပါဝင်သတင်းချက်လက်များကိုပုံမိုရှာဖွေခဲ့ပါတယ်။ INO 4800သည်ဆဲတစ်ခုတွင်ရှိလျှက်စစ်လိုင်းများကိုထုတ်ပေးသည့်ဆဲလက်ထရာဟုခေါ်သောကိရိယာမှတဆင့်စီမံခန့်ခွဲပြီး DNA မော်လီကျူးများတဲ့သို့ဝင်နိုင်ပါတယ်။FDA ရဲ့ကြံရှိနေသေးတဲ့စိုးရိမ်မှုများကိုကျင့်သက်စွာဖြေရှင်းပြီးသည့်အထိစံတမှုအဆင့်3ကိုလက်တွေ့ကျကျဆောင်ဆိုင်နေဦးမှာဖြစ်တယ်လို့ Inovio ကုမ္ပဏီကပြောကြားခဲ့ပါတယ်။ဇွန်လမှာ American ကာကွယ်ရေးဌာနကစီလက်ထရာထုတ်လုပ်မှုကိုတိုးမြင့်ရန်အတွက် American ဒေါ်လာ82သန်းကို Inovio ကိုထုတ်ပေးခဲ့ပါတယ်။ဒါ့အပြင်ကာကွယ်ဆေးကိုယ်စားလှယ်လောင်းရဲ့အစင်းမြင့်လက်တွေ့စံတမ်းမှုများအတွက်နောက်ထပ်ရန်ပုံငွေထောက်ပံ့ရန်လည်းသဘောတူညီထားကြောင်းပြောကြားခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00ခွဲချိန်မှာတင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်